တယောက်တည်းနေသားကြနေဘဝတွေကိုဘာလို့များဝင်လာရတာလဲဆိုတဲ့စကားကိုပဲခဏခဏပြောနေမိတယ်ချန်ထားခဲ့မယ်ဆိုဘာလို့များကျွန်တော်ကိုအများကြီးယူဆိုင်ပေးခဲ့ရတာလဲတခုပဲဖြစ်ပါအချင်းတွေအများကြီးဖြတ်ခဲ့ပြီးမှတယောက်တည်းအဆင်ပြေအောင်နေဖို့ကျွန်တော်နီလန်းတွေရှာလို့မရသေးဘူးကျွန်တော်လည်းပြောနေခြင်းတယ်ဒါပေမဲ့တယောက်တည်းပြောနေတတ်ခြင်းနဲ့ဆိုရဲအရင်ချိန်တွေကိုလွန်ပြီးခင်ဗျားနဲ့ပြောနေတတ်ခြင်းနဲ့ဆိုရဲအတွေ့တွေပဲရှိနေတော့တဲ့အခါကျွန်တော်ပြောနေဖို့ဆိုခင်ဗျားကိုလိုအပ်ပါတယ်ညရီအဲ့လိုမပြောတော့အရှင်တော်ညရီမအိဆက်ချင်းတွေမှာနာချင်းချင်းတွေပဲရှိတယ်ဒါမဲ့လေဒီတော်အဲ့မပြောချင်းတွေမှာတော့အဲ့ဒီနာချင်းချင်းတွေအပြင်ခင်ဗျားကိုလမ်းနေချင်းတွေကဘာကြောင့်လဲဆိုရဲမိကုန်းတွေနဲ့ဘာမှမလုပ်ဖြစ်တဲ့ညရီများပြီအဆင်ပြေလားဆိုရင်မေးခွန်းတွေတော့မမေးဖြစ်တော့အဆင်ပြေပါတယ်ဆိုပြီးဖြေလိုက်ကျွန်တော်မရှိချင်းတွေကဘာမှထူးမနေတော့ဘူးဆိုတာအရင်ပဲသိကြသွားမှာပေါ့ကျွန်တော်ခင်ဗျားကိုလွမ်းတယ်ဒါမဲ့လေရင်လိုရင်ကြီးနီးရမှာတော့ချောင်းမိသွားတယ်လို့ပဲကျွန်တော်စကားတွေအများကြီးပြောချင်ပါတယ်ဒါမဲ့နောက်ထပ်တွေ့တာမိသွားပါဦးကျွန်တော်ကြောက်တယ်ကျွန်တော်ခင်ဗျားမျက်နှာလေးကိုနေပြီးညရီကိုအိတ်ချင်ပါသေးတယ်ဒါမဲ့ခင်ဗျားမရှိရင်ညရီမှာကျွန်တော်ဒီတက်ပို့ပြီးအိတ်ရခတ်သွားမှာကိုသိနေသလိုကျွန်တော်ဒီရက်တွေမှာလမ်းတွေပိုဖြောင်းနေရတာလေဒီထက်ပိုပြီးတွေ့တာမိလိုက်ကျွန်တော်ကိုကျွန်တော်ဖြောက်သွားမှဆိုးတယ်ကျွန်တော်ခင်ဗျားကိုချစ်တယ်ဒါမဲ့လေအများကြီးမပြောရခဲ့ဘူးဆိုတာကကျွန်တော်စကားတွေပြောသလောက်ချစ်ပြခြင်းခဲ့တာပါများကြီးမမေးဖြစ်ခဲ့ဘူးဆိုတာကများကြီးပြောထားပေးနိုင်တဲ့တနေ့ချမှာကျွန်တော်ကိုချစ်ရလားဆိုရင်မိကုန်းနေတယ်များကြီးချစ်ခံကြခဲ့တာပါအိမ်မက်တွေကတကယ်ဖြစ်မလာတတ်ဘူးမဟုတ်လားဒါမှမဟုတ်မျောလင်းချက်တွေကတကယ်ဖြစ်လာဖို့ခက်ခဲတယ်မဟုတ်လားပြောကျွန်တော်ကိုအများကြီးယူဆိုင်ပေးတဲ့အချိန်တွေအတွက်တကယ်ပဲကျေးဇူးတင်မိသလိုကျွန်တော်အများကြီးပြောခဲ့ရပါတယ်အပြုံးပြတာကြာပြီဖြစ်တယ်နှခမ်းတွေကလည်းပြုံးပြလာသလိုအရေးပြတာကြာပြီဖြစ်တယ်နှခမ်းတွေကလည်းအများကြီးရေပစ်ခဲ့ပြီပဲခဏလေးဆိုပေးမယ်တဘောစားအတွက်တင်ထားဖို့လုံလောက်ပါတယ်အဆင်မပြေတော့ရင်တိတ်ဆိတ်သွားတယ်ခင်ဗျာဒီတစ်ခါတိတ်ဆိတ်သွားတာရောကျွန်တော်နဲ့အဆင်မပြေလို့လားဆိုတဲ့အတွေ့အကြုံနဲ့နာကျင်ရတာကလွယ်ကျွန်တော်လည်းအချိန်တစ်ခုရောက်ရင်ပြန်ပြီးအဆင်ပြေသွားမှာပါမင်းချောတိတ်တယ်မှာအိပ်ပျော်တတဲ့လူတယောက်ကမင်းချောမတိတ်တဲ့ညတွေမှာအိပ်ပျော်နေပါပါလို့တွေးပြီးပဲပျော်အောင်အိပ်ပါမင်းမနှိုးခင်ဥအောင်ထားခဲ့ဘူးတဲ့လူကနေဖင်ထိုးတဲ့အထိ
ထမနေတော့လေပုံမှန်လိုပဲတွေးပါရာရာကအရင်လိုပဲပုံမှန်တိုင်းပဲပြန်ဖြစ်သွားမှာပါပြီးတော့လေရာရာကတယောက်တည်းနေသားကြနေရဲ့ဘွားကိုအရင်လိုပဲအရေးပြုံးမှုရှိပြန်ရောက်သွားမှာပါကျွန်တော်အဆင်ပြေသွားမှာပါမင်းချောတိတ်ပြီးမှအိပ်ပျော်တတ်တဲ့လူတယောက်ကမင်းချောမသိတဲ့ညတွေအိပ်ပျော်နေမှာပါလို့တွေးပြီးတော့ပဲပြောအောင်အိပ်ပါမင်းမနှုတ်ရင်ဥအောင်ထားခဲ့ဘူးလေလူကနေဖင်ထိုးတဲ့အထိထားမနေတော့လေပုံမှန်လိုပဲတွေးလိုက်ပါရာရာကအရင်လိုပဲပုံမှန်တိုင်းပဲပြန်ဖြစ်သွားမှာပါပြီးတော့လေရာရာကတယောက်ထဲနေသားကြနေတဲ့ဘဝကိုရင်လိုပဲအရေးပြုံးမရှိပြန်ရောက်သွားမှာပါကျွန်တော်အဆင်ပြေသွားမှာပါ